ပါပါရှင်စရိတ်ကားရဲ့ရှက်ကြီးလိုက်ရှင်ကလည်းပြန်လေးချိုးဆွလိုက်ပါရယ်ဒီနေ့ကတော့ cream caramel day ဖြစ်ပါတယ်အစီ5မျိုးလေးနဲ့ပဲပြီးတော့အဆင့်3ဆင့်လေးနဲ့တင်လှုပ်ရှားလို့ရတဲ့တအားစားလို့ကောင်းတဲ့ cream caramel လေးပဲဖြစ်ပါတယ်မစ်ဆောက်မဖြစ်နဲ့နော်ဝင်တဲ့ပစ္စည်းလေးတွေကိုချိမယ်ဆိုရင်ပြောထားတဲ့အတိုင်း5မျိုးပဲရှိပါတယ်အဲ့ဒါကတော့ချက်ဥ3လုံးရယ် the jar တစ်ခွက်ရယ်ပြီးတော့ condense milk ပေါ့နော်နှုတ်စီဘူးတဘူးရယ်ဒီ full fat milk ပေါ့နော်အဲ့ဒါ 3.5 deciliter ရှိပါတယ်ပြီးတော့ပေါ့နော် vanilla extract ကဲစားလိုက်ရအောင်လားဆိုရပါပြီ။အေးဒီဒီခါလာလောက်ဆိုရပါပြီ။နော်ဒီmix လုပ်ထားတဲ့အရည်လေးလောင်းထည့်လိုက်ရအောင်။ဒါပေမဲ့ဘောနော်ဒီလိုစကားလေးနဲ့ဒါလေးကို water bath နဲ့175 degree oven ထဲမှာ35မိနစ်လောက် bake လုပ်မှာဖြစ်ပါတယ်။ water bath နဲ့ဆိုတော့သူ့ကိုရေနွေးပူတဝက်လောက်ပေါ့နော်ဒီတဝက်လောက်ခါပါဖြစ်တဲ့အထိလောင်းထည့်လိုက်ရအောင်။ရေနွေးပူပါအဲ့တော့ oven ထဲမှာထည့်လိုက်ရအောင်ကဲ35မိနစ်လောက်ရှိပါပြီအဲ့ထုတ်လိုက်ရအောင်ဒီလိုလေးပဲ10မိနစ်လောက်လွတ်ထားပေးလိုက်ပါဒါလေးက10မိနစ်လောက်ရှိပါပြီဒါလေးထုတ်လိုက်ရအောင်နော်ဒါလေးကိုပလတ်စတစ်နဲ့ wrap လုပ်ပြီးမှဟုတ်နော်ရေရဲတောင်ထဲမှာအနည်းဆုံး3နာရီလောက်တော့သူ set လုပ်ရမှာပေါ့နော်အဲ့ဒါပြီးမှပဲ taste လုပ်လို့ရမှာပါရှင်ဆိုတော့နည်းနည်းလေးဆောက်ရအောင်မှာပါထုတ်လိုက်ရအောင်3နာရီလောက်ရှိပါပြီဒီလိုလေးပါနည်းဒီနဘေးပပလဲလေးကိုဘယ်နဲ့နဲ့ဒီပေါ့နော် open လောက်တဲ့အနေနဲ့ပေါ့နော်ဆိုတော့သူ့လွယ်လွယ်လေးနဲ့ထွက်လာအောင်ပေါ့နော်ဒီ cake form ကလေYeah.
Finger cross. The panel got not easy, so taste low down. ก็มาก่อนเรื่อยๆเลยเนี่ยไอ้มาลูกสาวเลยอะไรครีมคาราเมลลี่บ้าลูกสาวจีบ้าลูกเบี้ยเนี่ยเว้ยทีนี้เราทะเลาะบ้าไปสิชิชูอาร์บีเอ็ดเว้ยชิชูมีอาร์จีทีมาเอ้แกลูกทีวิดีโอเลยใจนี้ตลุชิเอ้subscribe like share ลูกกูมาไทยเนี่ยเว้ยทีนี้เราทะเลาะบ้าไปบายบาย